ချစ်တော်ယုံကြည်သူငီကိုမာနမာတို့အမှုတော်ဆောင်ဓမ္မဆရာတွေဖရာရဲ့ရစ်ပရောဟိတ်လူမျိုးတွေကိုသင်တိုက်ခိုက်လို့မရပါဘူး။ဒါနဲ့ပတ်သက်ပြီးတော့နှုတ်ကပတ်တော်သုံးချက်လောက်ကျွန်တော်တို့ဒီနေ့မှလေ့လာရအောင်။ပထမဆုံးအနေနဲ့စာလံနံပါတ်105အပိုင်ငယ်15ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ငါထန်တိုင်းပိသိက်ခံတော်သူတို့ကိုမထိခိုက်နဲ့တဲ့။ငါဤပရောဖက်တို့ကိုမပစ်မှားနဲ့ဟုမိန့်တော်မူ၏။ဒီစကားဘသူရဲ့စကားလဲဆိုတော့အရှင်ထာဝရဖရာကန့်တတ်ထားတာဖြစ်တယ်။ဖရာကသူ့ရဲ့ကျွန်းတွေတနည်းအားဖြင့်သူပိသိက်ထားတဲ့ရစ်ပရောဟိတ်အမျိုးတွေကိုအထိခိုက်ခွင့်မပေးပါဘူး။ထိခိုက်ရင်ဘာဖြစ်တတ်လဲ။ဒါနဲ့ပတ်သက်ပြီးလည်းတစ်ချက်ကျွန်တော်ပြောမယ်။ဒီကနေ့ခေတ်မှာဘာတွေရှိလဲဆိုတော့အမှုတော်ဆောင်တွေကိုတိုက်ခိုက်တာဒီခေတ်မှာပုံများပါတယ်။ဒီ21ရာစုမှာပုံလို့တောင်များပါတယ်။အင်တာနက်ခေတ်ဖြစ်လာတဲ့အခါမှာလူတိုင်းကလက်ထဲမှာဖုန်းတွေကွန်ပျူတာတွေရောက်လာတဲ့အခါမှာကဘာရွာလိုဖြစ်တဲ့အချိန်မျိုးမှာဓမ္မဆရာတွေကိုအရှက်ခွဲတာဓမ္မဆရာတွေကိုတိုက်ခိုက်တာအင်မတန်ကိုများပါတယ်။ဒါမျိုးကြရင်ကိုပါရောရောင်ပြီးတော့တိုက်ခိုက်တဲ့သူရောရောင်ပြီးတော့ comment ရေးပြီးတော့ဆရာတွေကိုပြစ်မှားတဲ့အထက်မှာမပါပွင့်ရေးကြည့်တယ်။ဘာကြောင့်လဲဆိုတော့တချို့တော့မတရားသောသူတွေကလူတွေကိုတိုက်တွန်းတာရှိတယ်။တခုမြောက်တော့စာလံမှာကြတော့ဘလို့ဖျားဖို့ပြတ်ထားလဲဆိုတော့မတရားသောသူတွေတိုက်တွန်းခြင်းကိုမလိုက်တဲ့လူဆိုးဤလိုဤလမ်းတွင်မရက်မနေမတရားသောသူဆိုတာအရက်တောက်ဖို့တိုက်တွန်းတဲ့သူတွေပဲပြောတာမဟုတ်ပါဘူး။ဆေးလိပ်တောက်ဖို့ဆေးချဖို့တိုက်တွန်းတဲ့သူတွေပဲပြောတာမဟုတ်ပါဘူး။ခရိယန်တွေထဲမှာပြင်လင်းအမှုတော်ဆောင်တွေထဲမှာပြင်လင်းအချင်းချင်းမတရားသဖြင့်အရှက်ခွဲတဲ့သူအမှုတော်ဆောင်အချင်းချင်းတော့လူတွေဝိုင်းဆဲလာအောင်တဏှာကြီးစာလောက်ရှိတဲ့တရားဟောချက်တပုတ်ကို1မိနစ်နဲ့တော့ဖြတ်ညက်ကလုပ်တယ်လူတွေအထင်မြင်လွဲလာအောင်အမျိုးမျိုးကြံစီပြီးတော့ line ပေါ်နေတိုက်ခိုက်တယ်လူတွေဆဲလာအောင်လူတွေသူတို့ကိုအထင်သေးလာအောင်လူတွေသူတို့ကိုအထင်မှားအောင်အထင်လွဲအောင်အမျိုးဆုံးသူတို့ဟာတွန်းအားပေးလျက်ရှိတယ်လူတစုရှိပါတယ်ဖာရီရှဲတတိုက်ရှိပါတယ်သူများရဲ့အမားကိုရှားပြီးတော့အဲ့ဒီအမားကိုပရိသတ်ရဲ့ရှေ့ public ရှေ့မှာအမြဲတမ်းချပြပြီးတော့ဆရာတွေကိုအမြဲတမ်းပစ်မှားအောင်ဆရာတွေကိုအထင်လွဲအောင်ကြံစီနေတဲ့မတရားသောသူတို့ဤတိုက်တွန်းခြင်းဆိုရှိပါတယ်ဒါမဲ့အဲ့ဒီမတရားသောသူတို့ဤတိုက်ထွန်းခြင်းကိုမလိုက်ဖို့အင်မတန်ရေးကြီးတယ်အဲ့လိုအရာမျိုးမြင်တဲ့အခါမှာတင်ကြော်သွားဖို့ရေးကြီးတယ်။ကိုပါရောရောင်ပြီးတော့ comment ဝင်ရေးတာ၊ကိုပါရောရောင်ပြီးတော့ share တာ၊ကိုပါရောရောင်ပြီးတော့ဓမ္မဆရာတွေကိုတိတ်ခါချတာ၊ဖျားလူတွေကိုတိုက်ခိုက်တာမလုပ်ရပါဘူး။ဘာကြောင့်လဲဆိုတော့အမှုတော်ဆောင်ဆိုတာမလွေကူပါဘူး။ဖျားသခင်တောင်မရွေးချယ်ရင်ဖျားသခင်တောင်မပစ်သိမ့်ရင်အမှုတော်ဆောင်ဖြစ်ဖို့ဆိုတာမလွေကူပါဘူး။အမှုတော်ဆောင်ဖြစ်ဖို့လိုအပ်တဲ့ရည်ချင်း၅ချက်ဆိုပြီးတော့ကျွန်တော်ဒေသနာဝင်ခဖူးတယ်။အဲ့မှာနံပါတ်၁မှာဖျားမရွေးကောက်ပဲနဲ့ဖျားမပစ်သိမ့်ပဲနဲ့ဆရာဖြစ်ဖို့ဆိုတာမဖြစ်နိုင်ဘူး။ဖျားပစ်သိမ့်ထားတဲ့သူတွေဖြစ်တယ်။ဖျားကိုယ်တိုင်ရွေးကောက်ပြီးတော့သူ့ရဲ့နိုင်ငံတော်အတွက်ခွဲခတ်မှတ်ထားတဲ့ယစ်ပရောဟိတ်အမျိုးတွေဖြစ်တယ်။ဖျားရဲ့လူလေဝိအမျိုးတွေဖြစ်တယ်။ဒါကြောင့်မလို့အဲ့ဒီလူတွေကိုကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့တံပိုးထားရမှာဖြစ်တယ်။ဒါကြောင့်ဖျားရဲ့လူတွေကိုစုတောင်းပေးတော်သူတွေပဲဖြစ်ပါ။တိုက်ခိုက်တော်သူမဖြစ်ပါနဲ့။ဘာကြောင့်လဲဆိုတော့ဖျားပါပြောလဲ။တင့်ကိုကောင်းချီးပေးတော်သူကိုငါကောင်းချီးပေးမယ်တင့်မှုတော်ဆောင်တွေကောင်းချီးပေးလေဆိုရင်တော့ဖျားတင့်ကိုကောင်းချီးပေးလိမ့်မယ်ဖျားရဲ့လူမျိုးတော်တွေဖျားခွဲခတ်ထားတဲ့လူတွေကိုတင့်ကကောင်းချီးပေးတတ်တော်သူဖြစ်ပါစေဆုတောင်းပေးတတ်တော်သူဖြစ်ပါစေချိန်ဆဲတော်သူမဖြစ်ပါစေနဲ့အရှက်ခွဲတော်သူမဖြစ်ပါစေနဲ့ဒီနေ့မှာတဲ့နောအေကစပီးရဲ့အလွန်ကျွံတောက်မိတယ်အဲ့ဒီနောအေကဖျားရဲ့မှုကိုဆောင်ရွက်တယ်တကယ့်ဖျားရဲ့လူဖြစ်တယ်ဒါမဲ့အဲ့ဒီဖျားလူပြင်းတယ်တတိလက်လွတ်ဖြစ်ပြီးတော့စပိရဲ့အလွန်ကျွံတောက်မိတဲ့အခါမှာအဝတ်စားမပါဘဲနဲ့အိမ်မိတယ်။အဲ့တော့တားငယ်ဟာမမြင်တဲ့အခါမှာလေသူ့အဖေရဲ့ဟာကွက်သူ့အဖေရဲ့အပြစ်ကိုအဲ့ဒီအမှုတော်ဆောင်ဖြစ်တဲ့ဖခင်တယောက်ရဲ့အပြစ်ကိုမလုပ်လဲဆိုတော့သူများရှေ့မှာချပြတယ်။သူ့အကိုတွေရှေ့မှာဟားတိုက်တယ်။အကိုကြီးတို့လာကြည့်ချစမ်းတဲ့အဖေကတော့ကိုတုံးလုံးနဲ့အိမ်နေတာလာကြည့်စမ်းဆိုပြီးတော့တော့အဖေအေးကိုအရှက်ခွဲတဲ့သူအေဘယ်တတအရှက်ခွဲတာမဟုတ်အဲ့ဒါဖျားလူကိုအရှက်ခွဲတာဖျားလူကိုတိုက်ခိုက်တာဖျားလူကိုစော်ကားတာအဲ့ဒါဟာမကသူ့ရဲ့အမျိုးဆက်ကြည့်မယ်ဆိုရင်ချိန်ချင်းအမင်္ဂလာနဲ့ပြည့်နှက်တော်မျိုးဆက်ဖြစ်သွားတာဖြစ်တယ်ဒါအင်မတန်ကြောက်စရာကောင်းတယ်နောက်တစ်ချက်အနေနဲ့ကျွန်တော်တို့ဒီ၄ရအခန်းကြီးနှစ်အပိုင်ငယ်23ကနေကြည့်မယ်ဆိုရင်ဘယ်သူအကြောင်းတွေ့ရမလဲဆိုတော့အဲ့ဒီ share တွေ့ရမယ်အဲ့ဒီရှေ့ဆိုဖယားတခင်ခွဲခတ်ပစ်သိက်ထားတဲ့ထောက်တော့ဖယားရဲ့ပရောဖက်ဖြစ်ပါတယ်သူ့ကိုလူတွေကလှောင်ပြောင်ကြတယ်ထိတ်ပြောင်ကြီးထိတ်ပြောင်ကြီးเนาะတအုံလောဆိုပြီးတော့လှောင်ပြောင်တဲ့ခါမှာတဲ့ဝုံမနှစ်ကောင်ထွက်လာပြီးတော့
အဲ့ဒီလောင်ပြောင်တဲ့သူဖျားလူကိုတယောလောင်ပြောင်တဲ့သူတွေကိုဝမနှကောင်ကကိုက်တက်ခဲ့တယ်အဲ့မှာတည်သွားတဲ့သူကဘယ်နှယောက်လဲဆိုတော့42ယောက်နော်၄ချိတ်၂ယောက်ဆိုတော့42ယောက်တော့လူငယ်တွေဟာအသက်ဆုံးပါခဲ့ရတာဖြစ်တယ်ဒါကြောင့်မလို့ဖျားရဲ့ prophet တွေဖျားပစ်သိက်ထားတဲ့သူကိုဘိုင်နေမ်တက်ပြီးစော်ကားတဲ့အရာတွေတိုက်ခိုက်တဲ့အရာတွေနော်တမင်းစာနှမင်းစာလောက်ဖြက်ညက်ကလောက်ပြီးတော့အထင်လွဲအောင်လုပ်တဲ့အရာတွေမှာကိုရောရောင်ပြီးတော့အမင်္ဂလာဝင်မယူဖို့ရောရောင်ပြီးတော့မဆဲဆိုဖို့ရောရောင်ပြီးတော့ comment မရေးဖို့တတိထားဖို့လိုအပ်တယ်ဆိုတာလေးကိုအနေငယ်မျှဝေရင်းနဲ့နောက် video မှာဆုံတွေ့ကြပါစို့